ဒီနိုင်ငံရေးကျင်းသားအောင်မြောက်ဘွဲ့ချုပ်ကိုပေါ့ဒီနေ့ဒီအစိမ့်တော်ကနေပြီးတော့လွန်ငယ်ကျင်းသားကိုနေလွန်မြောက်ပြီးတော့ရောက်ရှိလာတဲ့နိုင်ငံရေးကျင်းသားပေါ့ဘယ်နှစ်ယောက်ရှိတယ်လို့သိရလဲခင်ဗျအဲနိုင်ငံရေးကျင်းသားနဲ့ပတ်သက်လို့ဆိုလို့ရှိရင်နိုင်ငံရေးကျင်းသားပုံမှန်နဲ့တိုက်ရိုက်ဆက်နွယ်နဲ့လူက၁၀ယောက်ပါဟောငါးစားခွဲနဲ့ပါတာကအမှုတွဲတွေက၆ယောက်ပါအားလုံ
နောက်ပြီးတော့ရွှေဘွားဆိုလို့ရှိရင်6ယောက်လို့ပြောထားတာရှိတယ်အဲဟိုခန္တီးယားဆိုရင်4ယောက်လို့ပြောထားတာရှိတယ်အဲ့တော့ကျွန်တော်တို့အခုကအဆက်အသွယ်လုပ်ပြီးတော့ကျွန်တော်တို့စီစဉ်နေတော့မှာပဲနိုင်ငံရေးပုံမှန်တွေနဲ့ပတ်သက်လို့စီစဉ်နေတော့မှာတဲ့ဒီအင်းစိန်ထောင်ရှင်းရနေပြီးတော့ဘယ်နှစ်နာရီမှလွမြောက်လာတာလဲခင်ဗျအင်းစိန်က9နာရီခွဲမှထွက်လာတာထွက်ပေးလိုက်တာပါ9နာရီခွဲမှထွက်ပေးလိုက်တာဒီအင်းစိန်ထောင်ကနေပြီးတော့လွတ်ပေးလိုက်တဲ့အထက်ရနေပြီးတော့အခုသိသလောက်နိုင်ငံချင်းသားလေးတွေရဲ့အမည်တွေကိုပြောကြားပေးပါဦးခင်ဗျအဲကျွန်တော်တို့သိသလောက်ဆို Inter for Spy ကိုကိုအောင်မျိုးအောင်စသည်အဖြစ်ပေါ့ဒီ10ယောက်ကနောက်လွလွင်သန်းလွလွင်သန်းကတော့ဒေါ်လွလွင်သန်းကဒီဟွာရန်ကုန်ဘူတာကြီးဘုံခွဲနဲ့ရဲ့အမှုနဲ့ဆက်ဆက်ပတ်သက်ပြီးတော့ထောင်ကြတယ်လို့ကျွန်တော်တို့သိရတယ်ဒေါ်လွလွင်သန်းကတော့သူ့ကိုဘာကြောင့်လဲမသိဘူးအဲသူ့ကိုကျွန်တော်တို့မတွေ့လိုက်ရအောင်ထောင်ကလွတ်တဲ့အချိန်မှာနေလွန်ကြီးချမ်းသာကွင်ပေးပြီးတော့လွန်မြောက်လာကြတယ်ပေါ့ဒါပေမဲ့အထက်မှာကြံရှိနေတဲ့သူတွေကိုစီသေးလားခင်ဗျနိုင်ငံရေးကျင်းသားတွေကအရှိပါတယ်အောင်တင်ဝင်းဆိုရင်တော်တော်လေးကိုအောင်တင်ဝင်းဆိုရင် KNU ပါ KNU ကအောင်တင်ဝင်းဆိုလို့ရှိရင်တောင်ငူကနေပြောဖန်ခံပြီးတော့အင်းစိန်ကိုကြောင်းရွှေ့ထားတာပါအခုစေယုံကတောက်လျှောက်ကျမ်းမာရေးမကောင်းပါဘူးနောက်တစ်ယောက်ကတော့ကိုစော်မိုးပါကိုစော်မိုးကစေယောကအရှင်တွေကိုတော်တော်လေးကိုခံစားနေရပါတယ်နောက်တစ်ယောက်ကတော့ရက်ထက်ဆိုးပါရက်ထက်ဆိုးကတော့အင်းစိန်တောင်တန်းကရက်ထက်ဆိုးကတော့သူကကျောင်းကွန်ပျူတာတင်တန်းကျောင်းရဲ့တင်တန်းဆရာအဖြစ်နဲ့တပတ်တလန်းကပေးဆက်နေပါတယ်အဲဒီတော့သူတို့ရဲ့ကျမ်းမာရေးအရှင်တွေကိုကျွန်တော်တော်တော်လေးကိုစိုးရိမ်ပြီးပါအဲအကိုဆိုလိုချင်တာကအမှန်တကယ်လွတ်မြောက်တဲ့နိုင်ငံရေးကျင်းသားတွေကထောင်တွေထဲမှာရှိနေသေးတယ်အဲ့လူတွေကိုလွတ်မြောက်စေချင်တယ်လို့ပြောချင်တာလားခင်ဗျအတိတ်ကြတာပေါ့ဗျာလွတ်အမြန်ဆုံးလွတ်မြောက်စေချင်တာပေါ့အခုလွတ်လာတဲ့လွတ်ပေးလိုက်တဲ့လူတွေကိုအားလုံးကိုလည်းဘယ်နိုင်ငံရေးကျင်းသားမှမဟုတ်ပါဘူးအကျဉ်းသားမှန်သမျှအားလုံးလွတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဝမ်းသာဝမ်းမြောက်ဝမ်းမြောက်ကျိုးဆိုရမှာပါနောက်တစ်ခုကဒီအရာရင်နဲ့ပတ်သက်လို့နိုင်ငံရေးကျင်းသားလို့ပြောအကျဉ်းသားလို့ပဲပြောခေတ်စနစ်ဆိုဒီရဲ့အောက်မှာနောက်တစ်ခုကတရားရေးမှန်တိုင်းပြည်ရင်းခဲ့တဲ့အခြေအနေကြောင့်တည်တံ့ကြခံရတဲ့အကျဉ်းသားတွေသာလည်းဖြစ်တယ်အဲ့တော့အထွေထွေလူငယ်ချမ်းသာခွင့်တာမပေးနိုင်ခဲ့ဘူးဆိုလို့ရှိရင်တော့ဒီအမှုတွေအားလုံးကိုပြန်လည်စီစစ်ပေးဖို့တမန်တော်ကြီးကိုတိုက်တွန်းပြောဆိုလိုပါတယ်အဲဒီအမေရိကန်သမ္မတအိုဘားမားလာရောက်တဲ့နေ့မှာပေါ့ခုလိုမျိုးမြန်မာနိုင်ငံကနိုင်ငံရေးကျဉ်းသားတွေကိုဟိုလွတ်မြောက်ခွင့်လူငယ်ချမ်းသာခွင့်ပေးတဲ့အတွက်ကဟိုဘယ်လိုမျိုးဆက်ဆက်ပြီးတော့ခံစားရလဲခင်ဗျကျွန်တော်တော့ဘယ်လိုမှမခံစားရပါဘူးကျွန်တော်စိတ်မကောင်းဖြစ်မိတာပဲရှိပါတယ်ဟိုဘာမားကိုလက်ဆောင်ပေးတဲ့သဘောမျိုးကိုနိုင်ငံရေးကျင်းသားတွေကိုသတ်မှတ်ထားတာကတော့အတွက်လွန်စာမစိတ်မကောင်းစရာဖြစ်ရပါတယ်အဲဒီအတွက်နိုင်ငံတကာတွေနဲ့ပတ်သက်လို့ရှိရင်နိုင်ငံရေးကျင်းသားတွေကိုလက်ဆောင်ပေးတဲ့သဘောမျိုးကိုဒါလည်းလုပ်ထားမယ်ဆိုလို့ရှိရင်အလားအလာမကောင်းပါဘူးဟိုဘာမားလာမှတင်းစိန်ဦးတင်းစိန်တမရာကြီးဦးတင်းစိန်လွတ်မှလွတ်ပေးမှအကျဉ်းသားတွေလွှတ်ရမှာမဟုတ်ပါဘူးထွေထွေလူငယ်ချမ်းသာခွင့်နဲ့တရားရေးမှန်တိုင်းပြည့်ရင်းခဲ့တဲ့အချိန်ကာလတစ်ခုနဲ့ဒါတွေကလွတ်သင့်နေတဲ့အချိန်ပါဒါအဲ့ဒီအတွက်အားလုံးကိုကျွန်တော်တို့တက်ဆိုင်ရာအဖွဲ့အစည်းအားလုံးကိုကျွန်တော်တို့တိုက်တွန်းအကြံပြုပြောဆိုလိုပါတယ်အမြန်ဆုံးလွတ်ပေးဖို့တိုက်တွန်းပါအမြန်ဆုံးလွတ်ပေးဖို့ဆုံးဖြတ်ကြပါလို့တိုက်တွန်းအကြံပေးပြောဆိုလိုပါတယ်အခုလိုမျိုးပြောချသွားတဲ့ဒီနိုင်ငံရေးအကျဉ်းသားအောင်များအဖွဲ့ချုပ်ကကိုစိုးမိုးထွန်းကိုကျေးဇူးတင်ရရှိပါတယ်ခင်ဗျ